ရန်ကတော့ကြောင့်တော့ဒီကဘုံမှာသာဘပြိုင်မှာမဟာရဏမြတ်ဖောက်ပြီးပါရန်ဘုရားပြည်များတာပါရောမြတ်ငါးခိတ္တယဒီကမှုစုစုပဲကိုဒီကတရားတော်လာဒီကရန်အတိပိဋ္ဌညာပါလေဓမ္မ၆ပါးတော့ကျောက်လာရဲ့တရားနာပြီးတဲ့မှာဘုရားကတရားတွေလုံးဝပြုလို့ဒီရပသိရင်ဖြစ်တော့ဒီပိဋ္ဌညာပါဒီနာကျောက်ပြားကြီးကပ္ပရကအဖြစ်သောတေမဓမ္မယမဥပဒအတ္တဘောမဘုရသဗ္ဗေဘိဗာယံတိတိညာပါရဏမထမထတိတော့စပြီလားဒီတေနမတိယမတော်တာကောင်းကြီးယေရှုရေဓမ္မပြေမှုဖွင့်ပြပါရန်ငုံညွပြတဲ့အခါတောင်းဆုလိုက်ပါဘုရားမောတာတာဘဂဝါတောအရဟံတောတမ္မာတမ္ဗုဒ္ဓတာနမောတာတာဘဂဝါတောအရဟံရှိခိုးပူဇော်ဖုံးမြမန်ရှော့ခရောကြသောပူဇော်နဗနာမကုသိုလ်ကံစေနာပေါင်းတို့ကြောင့်ဆောင်းတဲ့ဒီလာဒါနာသာဂိပါရမီကုသိုလ်မြောညင်ပဲနေစဉ်ဘဝမှာစိတ်ချမ်းမိမိစိတ်ချမ်းသာစိတ်ချမ်းသာကြောင့်သူတို့ပါစိတ်ချမ်းသာချမ်းသာကြောင့်ခြင်းကောင်းဖြစ်တော်မဲ့ခင်ရှိပါတရားတို့မြတ်ကိုပြည့်မြတ်စွာလူကိုစာတိယစွာခြင်းချမ်းကျိုးကိုအထောက်နဲ့ကြပါစေสุจาหังกันทีသာမိတံဂန္ဓရဏံကိသာမိ
Gandharana Kisami Tudyambita Mandharana Kisami Tudyambita Gandharana Kisami Tatiyami Bodhandrana Kisami Tadyambita Mandharana Kisami Tatiyambita Gandharana Kisami Titrana kamana paribhona Anadi pata vairamni teka prendama diyami Ate na ata na vairamni teka prendama diyami Tumi sasara vairam nideka vrandama diyami Mutha vata vairam nideka vrandama diyami Turamiraya misapama dadhana vairam nideka vrandama diyami Confused people.
เสร็จด้วยวินเท่าที่อย่างไม่อย่างเสร็จเท่าที่อย่างไม่อย่างเสร็จตู้น้ำมาชิดไอ้ยาอาลงตัวเงี้ยเป็นรู้จักพาเชื่อรู้สึกว่า exciting ไม่ใช่รู้สึกรู้ชาไม่ใช่รู้เดี๋ยวนับไปแต่รู้สึกรู้ชาหมดแต่เสียจริงพิสิทธิ์กูสึกรู้ชาหมดแล้วอัตเต็มที่ได้เช่นเดียวกูสึกรู้ชาสาเจเนสานสามวิสาเลยไอ้ที่สาสาอัตเต็มส่วนสึกรู้ชาเนี่ยอัตเทคุยาวพูดแต่ถ้าคุยอุรุปารุเมริกาไทยทุกคุยส่วนอาชาไทยในยาวหน้าบีที่คริสต์มาสเนี่ยคิดแต่กันเยอะไม่ไปคุยเฉยส่วนฮอลลีวูดมาจ้าฮอลลีวูดมาเนี่ยเนี่ยให้set that holy ตัวนี้ได้ดูเลยชาวตอนนี้อะไรว่า holy ตัวนี้ส่วนใหญ่ activity ที่มาดูเอาโลจาประตูเนี่ยเขาใหญ่ไหมบาริกาสามไหมเชิงอุณหภูมิอะกองผีท่าโปรแกรมมันโลจาเชจุริลูกภาพเชลลูกพี่อันนี้เป็นเสกอันเดียดีเลยที่เนี่ยที่คุณเรียนมาไม่ดีเดียวว่าจะนับเป็นเสกที่ได้มาทำแบบนี้ที่เป็นเสกบาโรสุดาไม่คุณเรียนไม่เป็นเสกข่ายในมาลูกเดียวเลยอันนี้เป็นเสกเลยกูแต่มันไม่หลับทายไม่รู้จีบมาถ้าล่ะเป็นเสกสุดอันนี้เป็นเสกเลยจีภาพเช่นนั้นเป็นเสกอะไรขาดยังกูพิอาริมยาเลยที่ได้มาเนี่ยที่เอาทั่วเวอินเจติทั่วเวกาติทั่วเวเฮติทั่วเวมันเนี่ยสาระเฮมสาระภาพที่เราทำสาระเรามันเนี่ยวุฒิเอวมวลเนี่ยเป็นเสกอะไรขาดมันน่าจะไม่ได้เป็นอีกแล้วที่ยังไม่เป็นแล้วไอ้เรากูจะเอาหน้าทำไปบ้างแต่ดีเนี่ยจะเอาหน้าเช่นเช่นเราไล่มาเลยไล่เลยเมื่อปีไหนเราแต่เดียร์กูร้องเมื่อปีไหนเพียงแต่สิขายเลยได้ไล่เลยเมื่อปีไหนตัวที่คู่ปีที่คู่ยาวไปไหนที่คู่ปีที่คู่ยาวไปเดี๋ยวน่ะเบื่อแล้วที่ขายกูเปลี่ยนโลกเปลี่ยนมันไม่ได้ภาพที่เราสูบเปลี่ยนอะไรเปลี่ยนอะไรกันเปลี่ยนอะไรสักอย่างยิ่งเวรสักอย่างยิ่งเวรสักอย่างถูกไหมกูยังเนเจอร์กูยังตบ่าวลูกที่กูอ่านข่าวจังหวะยิ่งเวรมันไม่ดีหรอกตบ่าวลูกที่ตบ่าวลูกที่ประมาณนั้นเลยตู้เรียนนั่งดูจีจีมันเนี่ยสาระเห็นเนี่ยที่เนี่ยสาระเห็นอดุลสาระที่อาณาเทศเรื่องนั้นนั้นยาวจีนแต่แก่ดูเนี่ยสิแต่แก่ก็ดูเนี่ยสิ thank you ครับมันเนี่ยสาระเห็นเนี่ยมันเนี่ยสาระเห็นที่นี่ท่าสายภาพเชื่อหรือขณะกูว่าไอ้เห็นกูมันลุกอัดเอาลุกนะถามว่ามันเนี่ยสาระเห็นในเจเนสาระเห็นอะวิตามินลงวะมันดูลุกนะมันเนี่ยเห็นในเจเนเห็นกูยืดเนี่ยวิตามินชีวิตเรายืดนะถามหกไอ้ยองเช่นมันดวงอันยองเช่นมันดวงชีวิตยืดนะถ้าเรื่องมีกูว่ากูไม่บาปญาสกายะตกายทุกข์ปิสิณในอุเพตะโจรไป
နေပါများစကားရရတော့အတိအကျအနတ္တလက္ခဏာတို့မြတ်စွာဘုရားကအမေးတွေနဲ့မေးပြီးတော့ရှင်းပြပါအဘိဓမ္မာထဲမှာလည်းပဲကထာဝတ္ထုကျမ်းတို့ယမိုက်ကျမ်းတို့ဆိုအမေးတွေမေးခွန်းတွေနဲ့မေးခွန်းတွေမေးခွန်းမေးအသိဉာဏ်ဖြစ်တယ်အားကြောင့်မေးကြည့်မနေ့ကစားရခင်းနဲ့ဒီနေ့စားရခင်းဗီတာမင်ပါကွာတော့မေးကြည့်ဗီတာမင်2တဲ့ဆိုရင်ဒီခန္ဓာကိုယ်လိုအပ်တာလိုအပ်တဲ့ဗီတာမင်ချင်းတူနေတာလိုအပ်တဲ့ဗီတာမင် C D ခန္ဓာကိုယ်ရဲ့ကိုယ်ခံအားအတွက် immunity အတွက်လိုအပ်တဲ့ခန္ဓာလိုအပ်တဲ့ဓာတ်နောက်ပန်ဓာတ်တို့နာပြီးတော့ကယ်လာရီတို့နာပြီးတော့အယိုးတွေအတွက်လိုအပ်တဲ့ဗီတာမင် D တို့မျက်စိအတွက်လိုအပ်တဲ့ဗီတာမင် A ဗီတာမင် E ဓာတ်အဲ့ဒါမျိုးတွေပေါ့အဲ့ဒီဟာကိုအရင်ဟင်းတွေရွေးတဲ့နေရာအဓိကအများစုလူအများစုကအဓိကထားတာကမနေ့ကလည်းအမယ်ချင်းမထက်အောင်ဘာဖြစ်လို့အမယ်ချင်းမထက်အောင်တလောက်ဒီအားဆိုင်ရတာလို့ဆိုဓမ္မရဲ့မနေ့ကလည်းအမယ်ချင်းတူနေအဲ့ဒီခင်းတွေကိုစိတ်ဝင်စားတော့ကလေးမပြောနဲ့လူကြီးတဲ့တဲ့နေစားချင်ကလေးတွေဖုံးဖို့စင်မှာကိုင်လာဝတ်တဲ့အခါမှာဖုံးမှာဓမ္မတက်တဲ့အဲ့လိုရွေးခွင့်မပေးဘူးကိုကိုယ်တိုင်းနဲ့ပဲရွေးရွေးမဲ့စားဟင်းတွေထိုက်ရင်ဖြစ်ပေါ်လာတဲ့ငြင်းငွေတဲ့စိတ်ကို10မိနစ်လောက်ကြည့်ပါ10မိနစ်လောက်ကြည့်ပါသူ့ကိုမမြင်လို့ဒီငြင်းငွေတဲ့စိတ်ကအကျင့်ပါသွားတာသူ့ကိုမြင်ရင်သူအကျင့်ပါမှာအကျင့်ပါမှာအဲ့တော့တတိပဋ္ဌာန်စေအပြုမူကိုကြည့်ပါစေအပြုမူကိုမြင်အောင်ကြည့်ပါကြည့်တာအနုပါဒနာစေအပြုမူကစိတ်ဓာတ်စိတ်ဓာတ်အနုပါဒနာစေအပြုမူကိုမြင်အောင်ကြည့်ပါအဲ့ဒီထဲမှာနောက်ဆုံးကျမှမြင်ရတာကတော့ငြင်းငွေတဲ့စိတ်အရာကိုငြင်းငွေဆက်ခွန်အင်အားစုကအတွေ့အခေါ်ပညာရှင် philosopher blessed pascal sir သူပြောတဲ့ဆိုလေးကဘာလို့လူလောကကြီးရဲ့ပြဿနာတွေဘယ်အနေလာလို့ဆိုလူတွေကကိုယ့်ရဲ့အခန်းထဲမှာငြိမ်ငြိမ်မထိုင်နိုင်တာပဲငြိမ်ငြိမ်လေးထိုင်တယ်ဘာမှမလုပ်ပဲနဲ့ဒီတိုင်းထိုင်တယ်။ television လည်းမကြည့်နဲ့။အဲ radio လည်းနားမထောင်နဲ့စားလည်းမဖတ်နဲ့စကားလည်းမပြောနဲ့။အခုခေတ်ပြောတယ်။ facebook လည်းမကြည့်နဲ့။ဓာတ်ပုံနဲ့ခန္ဓာရိုက်ပြီးတော့ facebook ပေါ်မတင်နဲ့။သူများတင်တဲ့ဟာတွေတခြားလူတွေ post တွေလည်းပဲ like ကြည့်ပြီးတော့ comment တွေအဲ့ဒါတွေမလုပ်ဘူး။အဲ့လိုလုပ်မဲ့စားကိုယ့်ဟာကိုယ်ဆယ်မိနစ်လောက်ဒီတိုင်းငြိမ်ငြိမ်ထိုင်နေတရားထိုင်နေမထိုင်တော့ထိုင်နေထိုင်နေထိုင်နေနိုင်ရင်ထိုင်ပြီးတော့စိတ်ထဲမှာချမ်းသာရင်အဲ့ဒီလူကသူတွေ့ရတဲ့ပြဿနာတဝက်လည်းဖြေရှင်းပြီးသားဖြစ်တယ်။ဘာဖြစ်လို့လဲဆိုအများစုကစိတ်ငြိမ်ငြိမ်လို့စိတ်လှုပ်ရှားမှုကိုလိုက်ရှာရင်းနဲ့အပြင်ထွက်တာလည်းရှိတယ်ညထွက်တာလည်းရှိတယ်တင်္ကာလောအရာတုတ်ထဲမှာမြတ်စွာဘုရားဟောထားတဲ့အတိုင်းမှုခင်းနေတော်တော်များများကညင်းနဲ့ညက်နေအပြင်ထွက်တဲ့အခါမှာဖြစ်တာတချို့ကလေးတွေဆိုရင်
ကလေးဆိုတာတိတ်ကလေးမဟုတ်ပါဘူးအရင်ကလေးတချို့လူငယ်တွေဆို night club ကိုကိုဘာမှမသိအောင်အမျိုးမျိုးအဲ့ဒီဒီ boredom လို့ခေါ်တဲ့ဒီအငြင်းငွေတဲ့စိတ်ကိုဖုံးပြနေအရက်လည်းတောက်တယ်အရက်တွေလည်းငူအောင်တောက်တယ်နောက်ပြီးတော့တခြင်းအကျေးနာဥလောက်အဲ့ဒါတွေနားထောင်နေအဲ့ဒါတွေမကသေးဘူးစိတ်ထဲမှာရှိတဲ့ငြင်းငွေမှုကဘလောက်ထိပြင်းထန်တော့ဆိုအဲ့ဒါကို you dance away the night တခါတော့တညတော့ကာခေါ်ဖြစ်ပြီးတော့မှဒီငြင်းငွေတဲ့စိတ်ကိုပြောင်းသွားလို့တယ်ငြင်းငွေတဲ့စိတ်ပြောင်းသွားဘယ်ပြောင်းမှာတော့ excitement ဆိုရဲဟိုလှုပ်ရှားတဲ့စိတ်နဲ့အဲ့ဒီငြင်းငွေတဲ့စိတ်လေးကိုတစ်ခဏတာဖုံးတာဖုံးပြီဒီနေ့တကယ်လို့တညလုံးဖုံးပြထားနေတယ်ဆိုရင်နောက်တစ်ခါကျတော့တညလုံးမဖုံးပြထားနိုင်ဘူးသူအာနိသင်ကပြည့်ပြည့်သွားတယ်အဲ့ဒါကြောင့်အရေးတောင်းပြီးတော့စိတ်အဲငြင်းငွေမှုကိုဖိနှိပ်ထားတယ်လို့ဒီနောက်ပိုင်းကျတော့အဲ့ဒီအရေးရဲ့အချိန်ကသူတို့ရဲ့ငြင်းငွေမှုကိုဖိနိုင်စွမ်းအားမရှိတော့တဲ့ခါကျတော့အရေးထက်ပိုပြီးတော့အာခေါင်းနဲ့ဖြစ်စီတည်ထုံး substance ပေါ်အဲ့ဒါတော့ဆေးချားတွေဖြစ်ဖြစ်မယ်မိုးရိပ်ဆေးဝါးမျိုးစုံဖြစ်ဖြစ်ဒါတွေဟာစိတ်လှုပ်ရှားမှုကိုလိုက်ရှာတာပဲဒီနေ့အမှပြောမယ်ဆိုရင်ငြိမ်ငွေ့မှုကိုမကင်တွယ်နေတာငြိမ်ငွေ့မှုကိုမကင်တွယ်ငြိမ်ငွေ့မှုကိုမကင်တွယ်နေတဲ့ခံကြတော့ရိုးရိုးလေးနဲ့အရာဆိုရင်သူကအရာငြိမ်ငွေ့လို့တော့ရိုးရိုးနဲ့အရာဆိုရင်သူတို့ကတံမိုးရှိတယ်မထင်အလိုလိုလေးနဲ့တံမိုးချတာခန္ဓာကိုယ်အတွက်ကောင်းနေသေးတဲ့ခန္ဓာကိုယ်အတွက်အမှန်တမ်းလိုအပ်နေသေးတဲ့အစာအာဟာရတွေဒါပေမဲ့မနေ့ကစားပြီးသားဆိုတော့စားချင်ကျန်းမာရေးကိုအစတိတ်ကျန်းမာရေးကိုစတေးပြီးတော့ဘာလုပ်တာလဲဆို excitement စိတ်လှုပ်ရှားမှုကိုလိုက်ရှာစိတ်ပိုင်းဆိုင်ရာဈာမရေခန္ဓာကိုယ်ပိုင်းဆိုင်ရာဈာမရေအနမကြီးမာပါတယ်ဘုန်းကြီးဒီလိုက်ရှင်နေတော့မပြောပါဘူးဘုန်းကြီးဒီလိုက်ရှင်နေရအဝတ်စားကိုရိုးရိုးလေးနဲ့အလှမြင်အောင်ညစာဘုရားတင်ထားကိုဝတ်ကိုရလာတဲ့တကားလေးလူတဲ့သင်္ကန်းကနည်းနည်းတင့်နေသေးတယ်ဒီအလှပတိတ်များနေတယ်ဆိုရင်ဒုဗ္ဗန္နကရဏဆိုတာရှိတယ်အဲ့ဒါကိုအယုတ်ဆိုးအောင်လုပ်ရတယ်ဘုန်းဘုန်းတို့သင်္ကန်းမှာသင်္ကန်းရဲ့အဆုံးလေးမှာရှိတယ်ပိတ်စလေးလက်နလက်မှလာပဲရှိတယ်square လေးအဲ့ဒါတွေ့ဖူးပါလေအဲ့ဒီဟာထည့်ရခြင်းအကြောင်းကတော့သင်္ကန်းအသိအယုတ်ဆိုးသွားအရန်ကို attractive မဖြစ်အောင်ဆွဲဆောင်မှုမရှိအောင်အဲ့ဒါလုပ်မဟုတ်ရင်ဘုံဘုံလို့ကအဲဆေးလှုပ်ရှားမှုကိုအဝတ်စားတာလိုက်ရှာတယ်စိတ်ကျမ်းမာရေးမကောင်လူပုဂ္ဂိုလ်များနေနဲ့ဝဇာရေးလဲလိုက်တာလဲလိုက်တာအယောင်ချင်းမတူအောင်
အယောင်စင်းမတူတစ်ချိန်ကြတော့ဟုတ်ဒီနေ့မှဘုံမွေတရားစခန်းထဲမှာဘုံမွေအယံကိုတင်းတင်းကြပ်ကြပ်မလုပ်ဘူးအဝစားရပါဆိုရင်လည်းဒီတိုင်းကိုဝှက်ချင်ဝှက်ပေါ့ယောဂီဝှက်ဝှက်ရမယ်ဒီလိုစီကနေတမ်းမလေးမျိုးရှိနိုင်ချမ်းသားတွေပါတဲ့ခါကျတော့သူတို့မှဒီဟာတွေချင်းချက်မှဆိုဒါပေမဲ့တရားလာထိုင်တဲ့တက္ကမိုင်းနေအောင်တော့ရတဲ့ဒီနေ့ကိုအမှုစားနှစ်ကြိမ်လောက်ထင်တယ်လေနှစ်ကြိမ်လောက်လေအဲ့ဒါနဲ့တရားဆက်တဲ့ခါမှာဘုံဘုံသူတို့လေးပြောတက္ကမိုင်းအဲအစင်းနဲ့အဝစားအစင်းနဲ့ခဏလဲခဏခဏလဲချင်ရင်လဲချင်တဲ့စိတ်လေးကိုကြည့်ပေးပါလဲချင်တဲ့စိတ်လေးကြည့်ပေးအဝစားအစင်းတခုကို၃လေးနိုင်၄၅နိုင်ဝတ်လိုက်ရုံနဲ့စိတ်ထဲမှာငြင်းငွေသွားရင်ဒီထဲမှာရှိတဲ့ဥဒိစ္စကနည်းတာမဟုတ်တော်တော်အားကောင်းအဲ့ဒါကြောင့်အဲ့ဒါလေးကိုကြည့်ခိုင်းအဲ့ဒါလေးကြည့်ပြပါပျော်စေဖြစ်စေအဲတဘောမျိုးနဲ့ဘုံပြောတာခဏခဏလဲလက်စီရှုပ်တယ်လက်ကပြောအဲ့မဲ့တို့တို့ညီငွေတဲ့စိတ်လေးပြန်ကြည့်စီချင်းသမင်းစားတဲ့ခေါင်းဟင်အမဲရေညားတဲ့ပုဂ္ဂိုလ်အနေနဲ့ကိုယ့်ရဲ့စိတ်ထဲမှာညီငွေစိတ်ဘယ်လောက်ညားနေလဲဆိုတော့မမြင်နိုင်ဟင်တစ်ခွက်ကိုနှိုက်စားလိုက်တယ်နည်းနည်းပြင်းလာတယ်နောက်တစ်ခွက်ကိုလှည့်စားတယ်ပြင်းလာတယ်နောက်တစ်ခွက်လှည့်စားတယ်နောက်တစ်ခွက်လှည့်စားတယ်ဟင်အမဲလဲဆိုရပိုက်ပြစ်တာအဲ့ဒီဂျားထဲမှာထမင်း၃လေးလို့စားပြီးတဲ့အချိန်ဝါပြီးတဲ့အချိန်ညင်းငွေတဲ့စိတ်ပေါ်လာတဲ့အာကောင်းနေလဲဆိုတော့မသိလိုက်ရဘူးဟင်အမဲအစ်တဲ့ဖုံးထိုင်တာယောဂီတွေတရားထိုင်တဲ့အခါမှာဣရိယာပုခရဏမပြောင်းနဲ့ဣရိယာပုခရဏပြောင်းရင်ဒီမှာဒုက္ခရှိနေတာကိုမသိဘူးခန္ဓာကိုယ်ကနာကျင်တဲ့ခန္ဓာဒုက္ခနောက်ပြီးတော့စိတ်ကညင်းငွေတဲ့restless ဖြစ်တဲ့ခေါ်တယ်အမြဲတမ်းပဲလွင့်နေတဲ့စိတ်အဲ့ဒီစိတ်ရဲ့ဒုက္ခကိုမမြင်နိုင်ဘူးခဏခဏဣရိယာပုတ်ပြောင်းတဲ့ခါကျတော့ဣရိယာပုတ်ကဒုက္ခကိုဖုံးလွှမ်းသွားတယ်ဆရာတော်ကြီးတွေမင်းရှိတယ်လို့ထင်တာထဲမှာလည်းပါပါအဲ့ဒီတိုင်းပဲအခုခါလည်းပဲဟင်းတွေကိုဓမေဝိဓမေလိုက်ပြီးတော့နှိုင်းတဲ့ထမင်းတနက်စားတဲ့အချိန်တစ်ချိန်အတွင်းမှာ restless mind ပြန်နေတဲ့စိတ်တွေမနာတမ်းဖြစ်နေတယ်ဆိုတော့ဘုံမြင်လိုက်ဘုံလာလာပြီးတော့ပြောင်းပေးနေတာသူခိုင်းတဲ့အချိန်မတည်ငြိမ်တဲ့စိတ်ပြန့်နေတဲ့စိတ်ငြင်းငွေနေတဲ့စိတ်သူခိုက်တဲ့တိုင်းကိုအကုန်လိုက်လို့တခါတခါဟင်းနေလေဟင်းအမဲမြောင်းတာချက်ဗီတာမင်အနေနဲ့ဘာမှမတွဲမိပါအချက်တဲ့ချက်တဲ့ဟင်းနေတဲ့ဆိုရင်စိတ်ထဲမှာအဲ့ဒါနေမတိထိုင်မဲ့ပါလို့ဖြစ်မိုက်ခရိုဖုန်းချက်လာမတိနေမတိထိုင်မဲ့သားလို့ဖြစ်တာပေါ့နေမတိထိုင်မဲ့သားအဲ့လိုဖြစ်တယ်ဒါကြောင့်ဒီသမင်းစားတဲ့ခါမှာဆွန်တလုတ်သမင်းတလုတ်တလုတ်ကိုခက်ကြကြလေးဝါပေးဖို့ခက်ကြကြဝါရဲဆိုရင်ဥပမာသမင်းတလုတ်ကိုအကျိအစိတ်လောက်
30လောက်မှားတယ်ဆိုရင်အချိန်စိတ်30လောက်ဝါတယ်ဆိုရင်အဲ့ဒီဝါနေတဲ့အချိန်မှာစိတ်ကလွင့်တာတွေညင်းငွေ့တာတွေအဲ့ဒီဟာတွေကိုမြင်ရမယ်မြင်ရတဲ့အခါမှာအဲ့ဒါတွေအခွင့်ကောင်းယူပြီးတော့သူ့ကိုခန္ဓာလေးကြည့်လိုက်ဟောဒီမှာညင်းငွေ့တဲ့စိတ်ဖြစ်နေတယ်စားနေတဲ့စာအာဟာရကို reject လုပ်နေတယ်ငြင်းပယ်နေတယ်စိတ်ကိုငြင်းပယ်နေတယ်ဆိုပြီးတော့အဲ့ဒါလေးမြင်ခွင့်ရတယ်သူ့ကိုမြင်ပြီးရောနော်ထမင်းတစ်လုံးဝါတဲ့ခါမှာသူ့ကိုတစ်ချက်နှစ်ချက်လောက်အတိမကျူးလိုက်ရင်အော်ဒါလေးကစားနေတဲ့အစာအာဟာရပြည့်စုံပန်တဲ့မှာလုံနေတဲ့အလုပ်ကိုငြင်းပယ်ခိုင်းတာပဲငြင်းပယ်နေတာပဲ reject လုပ်နေတာစားတဲ့အစာအာဟာရကဘာမှမိုင်းမှုမရှိဘူးဘာမှမကောင်းတာမရှိဘူးခန္ဓာကိုယ်အတွက်လိုအပ်တယ်ဟာအဲ့ညာကိုဝါနေတယ်ဒီခန္ဓာကိုယ်အတွက်လည်းလိုအပ်တယ်ဒါမှမဟုတ်အယတာဒီယတာဒီယတာဆိုတော့ရှားက ordinary ဖြစ်သွားတာပေါ့ယိုယိုလေးဖြစ်သွားတာထူးထူးဆန်းဆန်းမဟုတ်တော့ special မဟုတ်တော့ဘူးစိတ်ထဲမှာ exciting ဖြစ်တော့လောရှာရှာမရှိစိတ်လောရှာမရှိမရှိတော့တဲ့ခါကျတော့အဒီအစာအာဟာရကိုသိမစားချင်တော့ဒီပုံစံမျိုးနဲ့စိတ်လောရှာမှုကိုနောက်စိတ်လောရှာမှုနောက်ကိုလိုက်ပြီးတော့အစာအာဟာရတွေလိုက်ပြီးတော့ကြောင်းလဲရမယ်ဆိုရင်စေကြီးတယ်တရားနာပဲစေကြီးအဲ့ဒါကြောင့်ပတ်တပိုင်ဖုံးတဲ့အလေးချင်းကခန်ဟင်းနေဓမင်းနေဟင်းနေခန်နေပြီးတော့ဓမျိုးရင်းနေဖုံးနေကြအဲ့ဒီဟင်းနေအရာတောင်တစ်ခုတည်းဖြစ်အောင်စူးစမ်းပြီးတော့လုပ်ရတယ်ဟင်းခွက်တွေများနေ distraction တွေများတောင်အားရှာနေအရှိတအားရှာနေစားစားပြီးရင်ကြီးမှုကြီးမတူတောင်အာရှတော့အိန္ဒိယနိုင်ငံသရီလင်္ကာနိုင်ငံအဖုံမှုတည်တဲ့နိုင်ငံသူတို့ကဟင်းပင်မျိုးပဲရှိရှိအလူတွေဆိုရင်အဲ့ပကံတိုင်းမှာပဲပုံပြီးတော့စားတယ်ဒီဟန်တော်ရစံအဲ့ဒီဘိတ်ထဲမှာဒီဘိတ်နဲ့ဖုံးဒီဘိတ်ထဲမှာပုံပြီးတော့နေပြီးတော့ဖုံးလိုက်တယ်ပကံထဲမှာဆိုပကံထဲမှာအဲ့လိုပုံပြလာတာသမတသတိဉာဏ်နိုင်ငံမှာနေတော့သမရအိထမင်းစားရတယ်တွေးခဲ့ဘူးတယ်တလားတလားကိုဝင်းဝင်းဆယ်တန်းတော့ရှိတယ်ရှိနေရတယ်မာစီဒီကာရီစီဟုတ်တာဖြစ်ခဲ့တဲ့နှစ်ပေါင်း26နှစ်29နှစ်တော့ပဲအဲ့ဒီရှိနေရလေပဲသူကပကံတလုံးထဲကိုပုံပြီးတော့စားအဲ့ဒီစနစ်ကောင်းတဲ့ဟာတွေကတော့ distraction နဲ့တော့စိတ်လှုပ်ရှားမှုနဲ့အစစ်ပြတ်မှုနဲ့တော့အဲ့ပကံထဲမှာအာယုတစ်ခုတည်းနဲ့သူစားနေတာအဲ့ဒါအရှိတောင်အရှာမှာသူကအဲ့လိုစားလဲရှိတယ်ဗုဒ္ဓဘာသာမှမဟုတ်ဘူးဘာသာတိုင်းအဲ့လိုစားအရှိတောင်အရှာမှာကျတော့မြန်မာနိုင်ငံတို့ထိုင်းနိုင်ငံတို့အဖုံမကြီးနေတဲ့နိုင်ငံတွေဆိုလောနိုင်ငံတို့တို့ဟင်းအမဲအများကြီးနဲ့စားကြတယ်ဟင်းအမဲအများကြီးဆိုတာတောင်အရှောက်မှာလည်းစားပါတယ်ဒါပေမဲ့ပုံစားတယ်ပုံစားတယ်အရှိတောင်အရှောက်မှာကျတော့ဟင်းအမဲများများကိုဒီတိုင်းနှိုက်စားတယ်တောင်အရှာမှာဆိုရင်အဲ့ဒီအလဲကောင်မှချထားတဲ့ဟင်းကိုသွားပြီးတော့နှိုက်ဆိုင်သူတို့ကရိုင်းတယ်လို့ထင်တယ်။စာကျင်စာကြံဖြစ်သွားတယ်လို့သူတို့ယူဆတယ်။အဲကြောင့်အဲ့လိုသူတို့ကမစားဘူး။စာကျင်စာကြံဖြစ်အောင်မလုပ်ဘူး။အလားအသာမဖြစ်တော့ waste မဖြစ်တော့ဘူးသူတို့အဲ့လိုဆိုတာ။
ปัตตปายဖြစ်တဲ့ခါကျတော့ဘာပဲရရအဲ့ရတဲ့ဆုံးနေဟင်းဒီတိုင်းအတူတူရောပြီးတော့စားတာအဲ့ဒီနေရာမှာစိတ်အတွက်ကလေ emotion အတွက်ကအယံကိုစင်ခုံမှုဖြစ်ပါလူတွေကမလိုအပ်တဲ့အနေနဲ့တိဆောက်ထားတာကိုဘယ်လိုစားရင်အောက်တန်းကြရဲဘယ်လိုစားရင်အထက်တန်းကြရဲအဲ့ဒါမျိုးလေးပေါ့ခန္ဓာကိုယ်ကဘာဗီတာမင်တွေလိုအပ်တော့ဘယ်ဒီနေ့ဒီနေ့မှာဗီတာမင် C ကီလိုဂရမ်ဘယ်လောက်လိုအပ်တော့ဗီတာမင် D ဘယ်လောက်လိုအပ်တော့အာသန္ဓေဘယ်လောက်လိုအပ်တော့အဲ့လိုမေးမဲ့ဘုံမလို့အပြင်းမန္တရာကိုကြည့်ပြီးတော့အဆင့်တန်း status တွေခွဲခြားကြအဲ့ဒါကြောင့်ဩဒိစ္စဒီတိဩဒိစ္စဖြစ်တဲ့ဆိုရင်တဲ့ဘုံမအဘိဓမ္မာထေကထာလေးနော်ကျမ်းစာလေးဖတ်ကြတယ်စေတသောအဝုပသမလက္ခဏာဩဒိစ္စဩဒိစ္စကစိတ်မတည်ငြိမ်တဲ့လက္ခဏာရှိတယ်ဒါတော့ရှင်းပါတယ်ညီငွေတယ်ဆိုမှတော့စိတ်ကမတည်ငြိမ်ဘူးစိတ်မတည်ငြိမ်တာဒီအနောက်တိုင်းကတိဗ္ဗေရှင်နေတရားနာတဲ့ပုဂ္ဂိုလ်အဲ့ဒါတရားထိုင်တဲ့ပုဂ္ဂိုလ်နဲ့မထိုင်တဲ့ပုဂ္ဂိုလ်တွေကိုသူတွေနာလုံးကြည့်ပြီးတော့သူတွေအုံနောက်ကို FMRI ဆက်တင်တယ်တရားထိုင်တဲ့ချိန်တရားမထိုင်လို့ဆိုရင်လည်းပဲသူမထိုင်တဲ့ချိန်အဲ့ဒါတွေကိုရိုက်ပြီးတော့ဟိုနိုင်ရှင်ကြည့်တာရိုက်ပြီးတော့နိုင်ရှင်ကြည့်ဒီလိုစားပြီးတော့ the mind and the brain အစိမ့်နဲ့အုံနောက်နဲ့ကြာဒါသတိပဋ္ဌာန်ကိုအသုံးပြုပြီးတော့အမေရိကန်နိုင်ငံကယ်လီဖိုးနီးယားက UCLA ဆိုတဲ့ဆေးကျောင်းကဗမောက္ခကြီးသူတွေ့နေတာလုပ်ထားတဲ့စာအုပ်အစိမ့်မတည်ငြိမ်တဲ့ပုဂ္ဂိုလ်စိတ်အလွယ်တကူညင်းငွေတက်တဲ့ပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်အုံနောက်ကဘယ်နေမှာလှုပ်လို့ဆိုတော့သူကအတိအကျပြောတယ်စိတ်တည်ငြိမ်တဲ့ပုဂ္ဂိုလ်ဟာဒီအုံနောက်ဘယ်နေမှာလှုပ်သူကအတိအကျပြောတယ်ဒီရှေ့အုံနောက်ဖြစ်တဲ့ hippocampus မှာအဲ့ဒီနေရာကဟိုအားရှိရင် active ဖြစ်ရင်လူကအလိုလိုနဲ့စိတ်တည်ငြိမ်တယ်ပစ္စည်းတွေကိုခဏခဏအသက်လဲဖို့မလိုပဲနဲ့အဲ့ဒီကောင်းနေသေးတယ်ဆိုရင် IPC နဲ့ IPC ဟောင်းနဲ့သူကကျဉ်းနဲ့တယ်ပျော်ရွှင်မှုရတယ်ပျော်ရွှင်မှုရနောက်ပြီးတော့ဒီဟာဗတ်တက်ကထုတ်တဲ့ဒီစာအုပ်လေး mindfulness ဆိုတဲ့ဒီပိဋကံသူတို့ရဲ့ business school ကနေထုတ်တယ် business review သူတို့ပြောတာလူအလုပ်လုပ်တဲ့လူတွေဟာအချိန်တစ်ဝက်နေပါစိတ်လေးဝင်နေတယ်အလုပ်တည်းမှမရှိတွေးတဲ့အတွေးတွေကလုံနေတဲ့အလုံးနဲ့တခြားစီကမင်းစားတဲ့အခါခေါင်းကပြောသလိုဖြည်းဖြည်းလေးစားဝါကြည့်။ထမင်းတလုတ်တလုတ်ကိုအချိန်ပေါင်းအချိန်ပေါင်းအစိတ်သုံးဆရာတော့ဝါကြည့်။တရားတော်စိတ်တော်ညင်တဲ့ပုဂ္ဂိုလ်တွေတရားတော်ဟောမြင့်တဲ့ဆရာတော်ကြီးတရားထမင်းတလုတ်တလုတ်ကိုအချိန်90လောက်ဝါတယ်အချိန်90လောက်မဝါဟုတ်ထားတော့အ ਨੇ ဆုံးအစိတ်လောက်တော့ပါချင်အစိတ်လောက်ဝါကြည့်ရင်ထမင်းတလုတ်အတွင်းမှာစိတ်ဘယ်နှချိန်လွင့်မဲ့ဆိုတော့တည်ရစိတ်တစ်ချိန်တွင်နိုင်ဘေးနားမှာနှိပ်ဆရာလေးထားပါအထတွေ့ရစိတ်လွင့်တဲ့ပုဂ္ဂိုလ်
အလွယ်တကူစိတ်တူလွယ်တဲ့တော့အလွယ်တကူစိတ်ညစ်တယ်အလွယ်တကူစိတ်တုံ့လှုပ်တယ်တတင်းတွေပါလေကိုသူမကြိုက်တဲ့တတင်းတွေပါကြားနေဆိုရင်စိတ်ကတိုင်းနေလို့မရဘူးအရန်ကို affected ဖြစ်တယ်အရန်ကိုအကျိုးသက်မှုရှိတယ်စေတသောအဝိပသမိအယောနိသောမနတိကာရပဋ္ဌာဌာနဘုံမှာကြော်ပြီးတော့လွယ်ကူတဲ့အချက်လေးတွေပြောတာစိတ်လွင့်တဲ့ပုဂ္ဂိုလ်အလွယ်တကူညင်းငွေတဲ့ပုဂ္ဂိုလ်ဘောဒံဖြစ်တဲ့ပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်တွေကစေတသောအဝိပသမိစိတ်မငြိမ်သက်တဲ့ကြောင့်မလို့အယောနိသောမနတိကာရပဋ္ဌာဌာနအကောင်းမမြင်တဲ့ဘဝရဲ့အဆိုးတွေအစမပြေတာတွေအဲ့ဒါတွေကိုခဏခဏကြည့်ပြီးတော့ပုံကြီးချက်တယ်ဘုံအမြဲတမ်းဟောနေတဲ့ HE20 theories 80နဲ့20ဒသနဘဝရဲ့80အတိုင်းတော့အစင်ကြီးတယ်ယတနာမရှိနေစရာခိုင်စရာရှိတယ်အလောက်ခိုင်ရှိတယ်ဂျမ်းမာရဲ့လည်းပဲတော့ကောင်းတယ်လို့ဆိုနိုင်တယ်အပေါင်းအသင်းတွေလည်းရှိတယ်မိသားစုကလည်းပဲအဆင်ပြေတယ်အဆင်ပြေတာများတယ် 80 80ခန့်ကျန်တဲ့90ခန့်တော့ 20% ပါပြဿနာတွေရှိတယ်ပြဿနာတွေရှိအဆင်မပြေတာတွေရှိတယ်ဒါပေမဲ့တကယ်တမ်းတွေးတဲ့ခါကျတော့ကိုယ့်ရဲ့ကိုတွေးတဲ့အချိန်နဲ့တွေးတဲ့အင်အားဘယ်နေရာမှာသွားပြီးတော့အာဆိုင်တော့ကိုအာဆန်ဆိုအစင်မပြေတဲ့20ခန်းတော့ကိုစိတ်အင်အား80ခန်းတော့သုံးပြီးတော့သွားတွေးတယ်လေးစားကိုတွေးတယ်ရှိတယ်အစင်ပြေတဲ့အရာကျတော့80ခန်းတော့ကို20ခန်းတော့ပဲအင်အားသုံးပြီးတော့သွားတွေးတယ်attention ပေးတယ် eye on sight ဘာပြောတာတော့ကောင်းတာကြတော့လေးစား short ပြီးတော့တွေးတယ်စိတ်ပူစရာကြတော့လေးစားတို့ပို့ပြီးတော့တွေးတယ်တာထွက်ကြရကွာသူကရှစ်ဆကွာတယ်ဒီဇင်ဘာလ29ရက်နေ့ည29ရက်နေ့မှာရှစ်ဆကွာနေအမှန်တရားနဲ့ကိုယ်ကောင်းတဲ့မှာဖြစ်တဲ့ဟာနဲ့ရှစ်ဆကွာနေဒီဇင်ဘာလ28ရက်နေ့ကျတော့အဲ့ထက်ပိုကွာမှာပေါ့ဆက်6ဆဖြစ်သွားမှာ29ရက်ကျတော့32ဆဖြစ်သွားမှာ30ရက်နေ့ကျတော့64ဆဖြစ်သွားမှာအဲ့ဒီလို negative ဖြစ်တဲ့ emotion တွေကပိုပိုအားကောင်းသွားတာကိုကသူ့ကိုသွားပြီးတော့မိစားထဲတာဟုတ်သူ့ကိုမှကွာမိစားထဲအဲတော့ကြော်ရွှင်တဲ့အုံနောက်ရှိတယ်ဆင်းရဲတဲ့အုံနောက်ရှိတယ်ဆင်းရဲတဲ့အုံနောက်ကိုမှကွာသွားပြီးတော့ exercise လုပ်ပေးတာလေ့ကျင့်ခန်းလုပ်ပေးတာသူကပိုအားကောင်းတယ်ကြော်ရွှင်တဲ့အုံနောက်ကိုကြတော့ဝတ်တဲ့အားမပေးနှစ်ခုစလုံးအရင်နည်းဆိုင်ရတာအင်းကြီးကျန်တော့မတူရေတိုမှာရေတိုမှာစိတ်လှုပ်ရှားမှု excitement ရှိပြီးတော့ရေရှိမှကျတော့မပြောရှင်းစေတဲ့အုံနောက်ဆိုရင်ပိုက်ဆံအများကြီးကုန်အဝဇာတိတိခရဏဝဲဖဏတိခရဏဝဲဘုံဘုံဒီပန်ကောက်မှာတခါတူဆိုရင်စွန်းစားသွားတဲ့ဘုံဘုံအဲ့ဖျံခန်းနဲ့မဆွန်စားနေဖေးပက်ပက်လေကြည့်ဗီဒီယိုကဘုံခါလောက်ရှိနေတယ်
na sen shi de bi be ba ba le akon handbag de chi le kai e no sling bag de eri ha ri ya tu mye si de ma tuk ma tan bo ma shi do tu ko a pye wa sit chan na wo ma be nai no a lwin pye me so yin no sit the ma na myo de da ba me ไอ้ အဟောင်း တွေ ကို ကైန် ပြီး တော့ ဟော အလုတ် သွား တာ တို့ မင်္ဂလာ ဆောင် သွား တာ တို့ ခွေး ညောင် သွား တာ တို့ shopping center သွား တာ တို့ အဲ့ဒါ မျိုး ကြတော့ စိတ် ထဲ မှာ တိတ် ကြီး ကိုယ့်ကို ယုံကြည်မှု မရှိ အောင် အဟောင်း ရင် ဖြစ် နေ ordinary ဖြစ် သွား တာ ordinary ဖြစ် သွား တာ ပါလို့ကျင်တာ special လို့ကျင် special ဆိုတဲ့ feeling လေးလို့ကျင်တာ အဲ့ special ဆိုတဲ့ feeling ကို ဘယ်ညာမှာ သွားယူနေ ပစ္စည်း အသစ်မှာ သွားရှာတာ ပစ္စည်း အသစ် ဆိုတော့ ဝယ်ရတာပေါ့ ဈေးကြီးတယ် ပိုက်ဆံ အလကားရတာ အရှာရတာ အဲ့ကြောင့် ဘလို့ပို့လို့ရတယ် ပြီးခဲ့တဲ့ net 150 လောက်နဲ့ အခုခင်းနေ ဆိုရင်လေ ဖုံးလို့လူသားတွေကတနားခွဲတော့အေးရေးပို့ပြီးတော့နဲတယ်။ဘာဖြစ်လို့အေးရေးပို့နဲတော့ဆိုမနဲ့ဆောရေးသွားပြီးတော့ပထပြီးတော့အလုပ်သွားညချလိုက်တယ်။မိုးချုပ်မှပြန်ရောက်လို့အိတ်ချင်းနေတယ်။အိတ်ချင်းနဲအောင်နေမကောင်းမိသားစုကိုပေးတဲ့ချင်းနဲနေတယ်။ကလေးကိုပေးတဲ့ချင်းနဲနေတယ်။ကလေးကိုမိဘရဲ့နှွေးထွေးမှုစားမိဘရဲ့မေတ္တာစား เนี่ยมีบ้านเนี่ยอดุรุเนี่ยแม้เฉยซะกะเลียเทลิวิชั่นกูอเมลุเนี่ยไอแพดกูอเมลุเนี่ยไปซันนี่อายต้องจินน่ะกูพิเศษอติอายเลยจินน่ะตะชุบไอ้นี่ซอกะเลียดิกะซ้าเสียอายไปไอ้ดิกะซ้าเสียเบ็ดตะคู่กูมาไอ้กะเลีย တနေ့ပြောင်းအဓုမနေနိုင်ပြင်းတာပြင်းတာစိတ်ထဲမှာညင်းငွေတယ်ညင်းငွေညင်းငွေတဲ့ခါကျတော့မိဘကဘယ်လိုပြန်တာဖြစ်ရှင်းတော့ကစားစရာအသက်ထပ်ဝယ်ပေးတယ်အဲ့ကစားစရာအသက်ဘယ်နှစ်ရက်ခံဘယ်နှစ်မှမခံဘူးအဲ့ဒီကစားစရာနဲ့သူကဆက်ဆံရေးတိဆောက်လို့မရအောင်စိတ်မမတည်နေတာဟုတ် ကြည့်လာတဲ့ခါကျတော့အဲ့ဒီအယုတ်နေရာမှာလူပုပ်ပုတ်ဖြစ်လာတယ်။သူတငယ်ချင်းတွေသူအိမ်ထောင်ဖက်တွေအဲသူကအကြာကြီးဆက်ဆံရေး relationship ထားလို့မရစိတ်ကငြင်းငွေလာအဲ့ဒါတွေအန္တရာယ်ကြီးပါတယ်အနောက်နိုင်ငံမှာဆိုအဲ့ဒီကအရန်ကိုအန္တရာယ်ကြီးပါတယ် England နိုင်ငံမှာဆိုရင်ဖို့မထင်တဲ့တဝက်ကြော်ကြော်လောက်ပဲအမ်ကွာရှင်းကြတယ်အဲ့တော့ကွာရှင်းကြတယ်ကွာရှင်းတဲ့အခါမှာကလေးကမိရင်ပါရင်နဲ့အတူမနေရအောင်တခြားလူပြောက်အများကြီးပါတယ်အဖေပဲအလဲသွားရင်လည်းပဲဟုတ်ပဲမှာ ဒီစိမ့်တယောက်ရှိတယ်အမေနဲ့အမြဲတမ်းတူနေတယ်ဒီမှာဒီစိမ့်တယောက်ရှိကလေးရဲ့စိတ်ထဲမှာအဲ့ဒီလိုမတည်ငြိမ်တဲ့ဟာတွေငယ်ကလေးကပါလာတယ်ထရော်မာတွေဖြစ်တယ်မိခင်ကတော့ဒီလိုမိဘတွေကတော့ဒီခွာရှင်းပြီးတဲ့မိဘတွေကတော့အကောင်ဆုံးဖြစ်အောင်ထားပေးမယ်ကလေးရဲ့စိတ်ထဲမှာနှုတ်နယ်လာတဲ့ကလေးစိတ်ထဲမှာဘယ်လိုတန်ရတန်ချက်တွေဖြစ်သွားတယ်ဆိုတာသူတို့မသိဘူး တော်ကြီးလာတဲ့ခါကျမှအလိုလိုနေတဲ့တင်ငယ်တဲ့စိတ်တို့ကိုယ့်ကိုအားမရတဲ့စိတ်တို့အလုတ်ကကောင်းနေပါနဲ့ဒီအလုတ်မှာဟိုမပျော်ရွှင်တဲ့စိတ်တို့အလုတ်ဒီတိကျတဲ့ခိုင်မလုံတဲ့အကြောင်းတွေမရှိဘဲနဲ့အလုတ်တွေပြောင်းနေတာတို့အဲ့ဒါမျိုးတွေဖြစ်တယ်။
that is restless spirit. Say mutiny. I love the book, what do go on, Emma? A county plow, yam yam yam. To me, yam yam. To me, yam yam. Macauna, are you away? To say, over to say good long morning. Diana Peter do. Go ye. A boa, Nasa Lena, you. Diary little chipa. ဖြစ်နိုင်ရင်40နဲ့8နိုင်လုပ်ကြည့်ပါနှစ်ရက်စာတရက်နဲ့တရက်ဘာတွေလုပ်တယ်ဆိုတာကဘုံမှာမိနစ်တိုင်းမပြောပါဘူးဆန်း၅မိနစ်ကိုတစ်ချိန်နောက်အကွက်လေးထားပြီးတော့အဲ့ဒီဆန်း၅မိနစ်ထဲမှာထည့်ပထမနဲ့ဆက်၄နိုင်ဒုတိယနဲ့ဆက်၄နိုင်ပြန်ပြီးတော့တတိယနေ့ကျတော့တိုက်ဆန်ကြည့်ဘဝတင်ကန်းစာရင်းအားရ clinical psychologist စိတ်ပိုင်းပြန်ပြန်ရှင်တွေသူတင်တာလောက်တာကိုယ့်ရဲ့အတွေးကလည်း98ခန့်မနေ့အတွေးပဲလေမနေ့အတွေးတနည်းအားဖြင့်ပြောမယ်ဆိုရင်ဘာမှစိတ်လှုပ်ရှားစရာမရှိဘူးအရန်ကိုရိုးရိုးပဲပေါ့မနေ့အားနဲ့တွေ့ပဲသမင်းရလို့ဝိသေသမဟုတ် special membership. Ramai pemain orang di luar yoyo hari di say ayam ko luar syamu mesir ayam ini ko ada siapa? Ubu ma ada siapa sebab wenet toilet sebab wenet toilet bahama exciting sesuatu say luar syamu mesir. Ramai ada mesir yang oksigen piadua yang kena di ada mesir ni. Ayah wene, mana ayah thare, ye mojure, kulatan sene, wozap, lele, lalu thare, thare, alu, ni dan lalu ni thare. Ayah ho ordinary sih bare, bahama special sih. Ko aceh ye, ko saya kan nongjoga, tu ada ke, mana ayah thare, ko saya siapa. Eri kosa share kanu ordinary pilih ha, wo yuyu pilih ha, ko enjoy me pilih, macai, sekarang nyempai, eri tema mau joshu, ko bawa ya kosa share kanu ko bawa nyempai bilam pilih, ko bawa ya kosa kanu joko nyempai lepo ko, tu bahu tu ala kanu mana. Shabiro, say, Joshua, say, Chandam, say, Gigi, Daga, say, Nimu, Tama, Giniare, Aye, Giniare, Paisan, Giniare, Galidin, and Niam, a quality time, anyhow. Kalau itu mau bina itu, ada lagi jinia le, amnya jinia mana? Setinggi angkalebe, kalebe jinia. Time video wujud terlalu jelas sudah, ludi ayam pin, ayam jingui. Tapi macam mana nak tempel je itu apa? Saya lau jinilai. เสกเรื่องในคำมันเรื่องมันตีไหลได้ตู้หน้ากูจะมีรถคอยไปมาตัวเราอาจารย์เต็มไปมาเสียเนี่ยปวดหัวเปลี่ยนเลนเองเลยสุดตลอดเรายินดีที่นับปอดีสาวที่มาพิจารณาเราทะเลนั่นแหละพับเช้าThe science of meditation sir. One study found that just 7 minutes of loving kindness practice boosts a person's good feelings and a sense of social connections, if only temporary.
တနေ့ကို9မိနစ်ပဲမေတ္တာပါဝနာပွားရတယ်9မိနစ်မှတ်တယ်မိနစ်90မဟုတ်9မိနစ်10မိနစ်တော့မဖြစ်10မိနစ်ပြီးဖို့3မိနစ်လိုတယ်မှားမှာဆိုတော့9မိနစ်ပဲ10မိနစ်မေတ္တာပါဝနာပွားတာအဲ့လောက်လေးရင်းနှီးမြုပ်တယ်တနေ့ကို9မိနစ်ရင်းနှီးမြုပ်တယ်ဘာတွေ့တော့ဆိုတော့လူတဲ့လူတို့ရဲ့အဲ့ဒီကျင့်ကြံတဲ့ပုဂ္ဂိုလ်ရဲ့ good feeling ဆိုစိတ်ချမ်းသာမှုကိုအများကြီးတွန်းမြစေတယ် a sense of social connection ဘေးကလူတွေဘာလုပ်တယ်အဲ့ဒီအောင်ကြည့်ပြီးတော့စိတ်ထဲမှာအတိတ်ပဲရှိတယ်အဲ့ဒါ connection ရှိတယ်ပြောဘသူကတို့စိတ်ညစ်နေတယ်ဩအဲ့ဒါစိတ်ညစ်တယ်ထင်တယ်ဆိုပြီးတော့ကိုယ်စိတ်ထဲမှာသူ့နားလဲပြီးတော့သူကလည်းနေသိမ့်နိုင်တယ်သူစိတ်ညစ်တာကိုကြည့်ပြီးတော့အပြစ်လည်းမဆိုဘူးဆိုရှယ်ကနေချင်းရှိတယ်လို့ခေါ်တယ်စိတ်လင်းလွင့်တဲ့ပုဂ္ဂိုလ်ကတော့တခြားလူစိတ်ညစ်တဲ့ဆိုရင်ခဏလေးပဲနားထောင်တယ်အကြိုင်းနားမထောင်ဘူးမင်းကလည်းကွာဒါပဲပြောနေတယ်နှခါပြောတော့မှတစ်ခါတည်းကိုထွက်ပြေးချင်တယ်မင်းကလည်းကွာဒါပဲပြောအမေကလည်းဒါပဲပြောနေငင်းဝေးတယ်တခြားတစ်ဖက်ကိုမလုပ်တာချက်ချင်းအပြစ်တင်တယ်စေတသောအဝပသမိအာယောနိသောမနတိကာရပဒတ်ထာနာစိတ်မတည်ငြိမ်လို့အဆိုးမြင်တယ်ဒါကြောင့်စိတ်လွင့်တာကိုပေါ်ပေါ်မထားနဲ့စိတ်လွင့်တာမောဟပဲအဲ့ဒီမောဟပေါ်အခြေခံပြီးတော့ကြောက်စိတ်အလွယ်တကူဝင်တယ်ကိုမလိုအပ်တဲ့ဟာကိုလိုချင်တဲ့လိုချင်စိတ်လောဘစိတ်လည်းအလွယ်တကူဝင်တယ်မလိုအပ်တဲ့ဟာကိုသွားပြီးလိုချင်အဲ့ဒီအတွက်လိုက်ရှာရတာပဲအချိန်နဲ့ပေးရတယ်အေးထိခိုက်ရင်လွယ်လွယ်တို့ခက်မြန်မြန်အငယ်အသက်ကြီးမှခက်မြန်မြန်အိုးမှအဲအေးအများကြီးကျက်လေနောက်ပြီးတော့စိတ်အမြဲတမ်းလွင့်နေတယ်ဆိုရင်လွင့်နေတဲ့စိတ်ကဘာနဲ့တူလို့ဆိုတကားမရှိတဲ့စိတ်အဲ့နဲ့တူတယ်ဘသူဝင်လို့ဘသူထွက်သွားမှမသိဘူးအပြင်ကဟိုအာယုံတွေ negative emotion နဲ့ဝင်လာစိတ်ထဲဝင်လာဝင်တယ်သူတို့ကိုစားဆိုတာတော့ဗုဒ္ဓမြတ်စွာဘုရားဆိုတာတော့သူတို့ဟာဧည့်သည်တွေအဲ့ဒီစိတ်စိတ်ညစ်တာလည်းပဲညစ်တဲ့စိတ်ကဧည့်သည်တွေစိတ်ဆိုးတယ်ဆိုရင်ဆိုးတဲ့ဒေါသလည်းပဲဧည့်သည်သူများကိုထင်ကြီးလိုက်အထင်သေးလိုက်ကိုယ့်ကိုထင်သေးမှကြောက်လိုက်ကိုယ့်ကိုထင်ကြီးစိတ်ထင်လိုက်အဲ့ဒီဒေါသသဘောတရားတွေလည်းပဲအဲ့မာနလည်းပဲဧည့်သည်ပဲအာဂန္တုပဲအဲ့အာဂန္တုအဲ့ဧည့်သည်တွေဟာကိုယ့်အိမ်ကိုမှကိုယ်ဟာစัจဇနနာမဆောင်လျှောက်တာတကားလေဆောင်လျှောက်မထားဘူးဝิญဉ္ဇဉ်တိုင်းဝင်ထွက်ကျင်တဲ့အတွက်ကြာတဲ့ခါကျတော့ဘာဖြစ်လို့အင်ရှင်ဖြစ်သွားတယ်အနုတ္တယဆိုတာလေအဘိဓမ္မာမှာအနုတ္တယဆိုတာကအဲ့ဒီအင်ရှင်ကဒီမှာနေတယ်နေလိုက်ကြာသွားတယ်အကျင့်ဆိုရင်လည်းဆိုဂျိုးကတ်သွားတာကြာတဲ့ခါကျတော့ကိုယ့်ရဲ့မသိစိတ်ကိုယ့်ရဲ့ subconscious mind ကလည်းအဲ့ဒီအကျင့်တွေကိုအင်ရှင်လို့မြင်သွားတာအင်ရှင်လို့မြင်သွားရင်သူ့ကိုဗာတစိတ်ကတ်လိုက်တော့ငါဆိုပြီးတော့ကတ်လိုက်တာဒါငါဟာဒါငါစိတ်တခြားလူတယောက်ကလာပြီးတော့ပြောလို့ဆိုရင်ကိုယ်နဲ့ချက်ချင်းဒေါသဖြစ်တယ်တခြားလူတယောက်ကလာပြီးတော့ပြောဒီစိတ်ကဒီစိတ်ကအင်တယ်စိတ်မဟုတ်ဘူးအင်္ဂိုလိုပါဠိဆိုတာရောနောက်ပြီးတော့မိလင်နံပြန်တကယ်ဆိုတာရောဘုံမအဲ့ concept တွေပြောတယ်ဒီစိတ်ကဟုတ်ကျေးဇူးတော်ရှင်မဟုတ်ဆရာဘုရားရလည်းပဲဒီဟာပဲသုံးပါလားအင်တယ်စိတ်အဲ့တယ်ဒီစိတ်ကအဲ့တယ်စိတ်ပါသူ့ကိုခေါ်မထားနဲ့သူ့ကိုပြန်လွတ်လိုက်ပါတတိလေးနဲ့ကြည့်ကြည့်လိုက်က
จีบีทุกคนลดได้ที่ได้ทุกตัวพิโรสกันมาทานเนี่ยตัวพิโรรีพีทมาเล่าเนี่ยอารมณ์ย้อนมาขันจีพาเชื่อสรุปกูอัดเทนรวยตัวพิโรที่รวยเอเดมูลเองเดียบจีตัวพิโรกูอัดดูเทนงาลูกกูอัดเทนเลยงาลูกกูอัดเทนถ้าจำไม่ลืมพมุโลย์ผัวมาเจ้าชู้กูชาเรศุยผัวเย่ยูยูลีเฉยเดมันเนตเดเดนายไปเดเดเย่ไปเดเดเอ็ดยูยูเฉยเดอัลลาบาดียาโกมีองจีบาพามาโมโหเป็นอะไรลูกยูยูยีลีเต้าดาโยยิเลตาวดาเอราโหเซ่แท้มานิเต่ยเนจีนูเนกูกาโกลาโรเอลูหาเรคาเรตาวไลชาโกซูชะทาเซ่ฟิซีดริงค์ชามาตาวดาฟิซีดริงค์แท้มาตะจาดิบะลောက်ปาโรนาวตะจาปิดาริบิดาบะลောက်ปาโซเรตาวเดลู69กันมาไม่ติบาတကယ်အားသာသမားတွေဆိုရင်အဲသူတို့ဆရာဝန်တွေမထောက်ခံပြေးမဆောင်ရိုးရည်လေးကိုတောက်ရခါမှာသူကပြင်းတာပြင်းတဲ့ခါကျတော့သူအရသာလည်းမတွေ့တော့အမဒီရိုးရည်ကအန်ဒရလည်းကင်းတယ်ခန္ဓာကိုယ်လိုအပ်တာလည်းသူကပေးတယ်တွေးလေပမုတ်တွေးလေပတဲ့နေရာမှာတော့အားကောင်းတယ်တခါတခါဘုံရေတောက်တဲ့အခါနဲတယ်ဆိုရင်ဆရာဝန်တွေတွေးလာတိုင်းဆိုရှင်ပြအောက်တွေးနေနေတဲ့ရေတောက်နေလို့ထင်တယ်အဲ့ဒါတကယ်ဒီနေ့ညပို့ထောင်မြို့နေ50လမ်းအားစနလအောင်လာတရားလာပေးတဲ့ကိုအိမ်စာလေးပေးလိုက်ဦးမယ်ဟင်တမဲထဲကိုနေရနေရလို့ဆက်တိုက်စားကြည့်ပါကိုယ့်ရဲ့အာရအတွက်လူအပ်တဲ့ဟင်အဲ့ဒါကိုရွေးပြီးနေရစားကြည့်ပါစားကြည့်တဲ့အခါမှာစိတ်က reject လုပ်ရင်ငင်းပယ်ရင်ထွက်ပြေးခြင်းရင်စိတ်က complain လုပ်ရင်အပြစ်တင်ခြင်းရင်အဲ့ဒီစိတ်လေးအနည်းဆုံး10မိနစ်1မိနစ်လောက်ကြည့်ပြီးပါအကြိုက်မဟုတ်ဘူးအကြိုက်ကြည့်နိုင်တော့ထမင်းဆိုင်နေတော့မှအရိယာဖြစ်နိုင်တယ်အဲအခု10မိနစ်1မိနစ်လောက်ကြည့်အဲ့လိုကြည့်လိုက်လို့အဲ့ဒီစိတ်ပေါ်တိုင်းပေါ်တိုင်းကိုတိသွားရင်ထမင်းဆိုင်နဲ့ရိတ်တာမှတရားထိုင်ရတဲ့တူတူပဲရုံးမှာထမင်းသွားဆိုင်နဲ့ဒီတိုင်းပဲBBC World Service မှာကဘာငင်းအဲ BBC ကဘာတရင်ထာနာအင်္ဂလိပ်ထာနာမှာတရားထိုင်တဲ့တရင်ထောက်တယ်ဘုံမလို့အောက်ဆွေချောင်းကြောင်းလာတဲ့ခါကျတော့သူကဘယ်လိုတရားထိုင်ဆိုဆရာတော်တွေသင်ပေးတယ်နဲ့တင်းပြီးတော့စားတယ်နေ့လယ်စားစားတဲ့ချိန်မှာလူတွေမရှိတဲ့နေရာရုံသားမှာရှိတဲ့ฉันเนี่ยมาปั้นฉันมาก็ซ่าซ่าพี่ส่วนเองอเจ๋งบ้างเหมี่ยวๆซ่าว่าเลยว่าได้คํามาผิดพอล่ะในสิทธิ์นี่ไล่ไปดูติไอ้สิทธิ์นี่ไม่ก้าวหมดด้วยแล้วไม่เปลี่ยวก้าวได้รู้แล้วไม่เปลี่ยวอะก้าวซุหมู่ภายใน3ปีเนี่ยจี้เลยจี้เปลี่ยนเปลี่ยนว่าเลยจี้เปลี่ยนเปลี่ยนว่าเลยว่าราคาအဲ့ဒါဝင်နေထွက်လေမှတ်တယ်လို့ကြည့်တယ်။ဝါးတာလေးကိုသိတယ်။အဲ့လိုစားလာတာသုံးလေးပတ်ကြာတဲ့ခါကျတော့ဆန်ဒဝစ်တစ်ခုတစ်ခုဘလောက်အတေဘဲချင်းကုံသားမှမသိဘူး။ဝါးတာအကြာကြီးဝါးတာပဲ။ဆိုလိုတာကမိနစ်တိုင်းမိနစ်တိုင်းသူ့မှာပျော်နေတာ။စိတ်ကဒီထဲမှာရှိနေပြည့်စုံပန်တဲ့မှာရှိနေ။စားနေတဲ့အရာကဝငင်းပယ်ပြီးတော့အထင်သေးပြီးတော့တခြားအရာတွေသွားတွေးနေတာမဟုတ်တခါတခါ
Zeji, a young was Zeji, handy, where is Harry? Saruman, the women are there. Sahara, then you will know. Pasakali wanted a leg, iPhone, Facebook, the chief. That's Sahara, Malaysia. Go wanted a Sahara. Lu miao miao zhuang a determined to look to look. Choose a video, side to her. Edemat member, my hand, the mute, the mute, my son. Sajibo, Eddie's son. Side pure a chain gunner. Sasayare. Go ye ego yama. Go gale asayare. The chambo gore, let the money yo. They post on bail you yo. Jaraga, gondel yo, attend the mario, lolaire, any lady, any video, go emo yaw, descend, go ware, tremendous loye, kiili, the journey of one bite, the journey of one spoon of rice, and a little. Tremendous good and more, tremendous wine, but do my time of one and say, I allow people. Tilo and Charlotte, Jabara. Eight Americana, handed her, hemped a mute. The muse when I hand the mule yet. Key, Cooper Saturday, young lady, and a little cheap. A cujaro, a determined old cheap one sign. A sucker, one do go nyempe. Tu go home limit ha seka le limit ha tu ayo a piwa ma pe attention a piwa ma pe ma pe ni ma ka o takha kha tren sa pha le takha takha facebook wa chi lai de post ka tin lai de twitter chi lai de divided attention de ayo de pyan Go ahead, Kana, old egg, what these are, me up. Eight him up a sucker to lower me a little to a cold, he da fool. Chachana, wow. Mawana Kajaro, Pika, who will all the lower. The pound of a sucker, twari, pari, two are two. To lower me a little to another ship, he da to Hawaii. Two logo to one. Chachanana malogu, Pachilo was a restless chilo. Otisa chile. A young one, yin with me. Eranai, new charred, saucy new charred, a chalo. A jay, those an agent of Wamaha. Chow, Najan, Chowjan, Kunajan, Shijan of a Wabido. New letter, Kajaro. Who a warm biker. A sabao meow meowswa. Lu anti de alopo loare. Sara, tau tan sabido, pesan sida, tuan taita. A chain tain ye chura, go sale, tari alo antua. A yangu. Yu loya de alote, tama alote. Adi tama a chain de. You lowered and loaded, Taman lowered and loaded, Eddie a loaded hammer, a lap at the added in the ice sheet. Barbello also. The Yingwit Lueda say, Eddie say, Lady. The deal in a cheap way of man. The debit hang up, wake it down, one say down, wake it down, say down, deep pass on, Nadi. Lunda the sacred, Lunda the say, the tea on low power. Tea to have is an Eddie a digger. Ona go lebe, piang jete, sekole piang jete. Nakua, amena, go reject lone dea, nyimbe ne de ea. Tango machi usurea, chenin tamoshi lame. La pa li de tui lame, erao, jora, tinia dea. Yu li e, a la pa. Ko kua ye. A big chunk of our life is ordinary. Kopawaye, a miyasu.
60 ခိုင်နှုန်းကျော်ကယူယူလေးတွေပန်းမှန်းလေးဘာမှမထူးစမ်းရုပ်ရှင်မင်းသားဘွားလေးဒီတိုင်းပဲရုပ်ရှင်မင်းသမီးဘွားလေးဒီတိုင်းပဲနာမည်ကြီးတဲ့လူတွေဘွားလေးဒီတိုင်းပဲအရန်ကိုပန်းမှန်းဖြစ်ပါတယ်အဲ့ဒီတာမန်ဖြစ်တဲ့အရာကိုလက်မခံရင်အဲ့တာမန်ဖြစ်တဲ့အရာတွေအချိန်လေးဘဝရဲ့ရှုထောင့်လေးကိုဘဝရှုထောင့်ပြီအလှဘတရားကိုမမြင်နိုင်ဘူးဆိုရင်ဘဝရဲ့အလှကိုလည်းမမြင်နိုင်တော့ဘူးတရားနာပေးတဲ့မြတ်အားလုံးကျမ်းမှချမ်းသာကြပါစေဒီရေရရပြရားရဘဝကမှာမှတ်သား